ရှင်။ရန်ကုန်တိုင်းရဲ့နေ့စဉ်သတင်းရဲ့အစီအစဉ်တွေကိုတင်ဆက်ပေးပါမယ်။ကျွန်မကတော့ညမိုးထပ်ပါတင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာတွေကတော့ဈေးကွက်ဆောင်ချီစစ်ဆေးရေးလုပ်ငန်းများကိုစစ်ဆေးရေးအရာရှိ966ဦးဖြင့်ဆောင်ရွက်မည်ဆိုတဲ့တွင်အမလီသီစုမဲပေါင်း19000ကျော်လာရောက်ထုတ်ယူခြင်းမရှိတမတ်ရအတိုင်းမထုတ်ယူပါကခွန်မနာအဖြစ်တည်ယူမည်ဆိုတဲ့တွင် Rice Expo ဆုံး၌တရေကလင်း၄သိန်းခွဲနှုန်းဖြင့်စိုက်ပျိုးထုတ်လုပ်မှုအထောက်အကူပြုပံ့ပိုးကူညီမှုများပြုလုပ်မည်ဆိုတဲ့တွင်နိုင်ငံတကာသတင်းပုံလေးနဲ့သမ္မတနှင့်ဇနီးအားအမေရိကန်ဖမ်းဆီးပြီးနောက်ဗင်နီဇွဲလားအစိုးရပြန်လည်ဖွဲ့စည်းရေးများအရှိန်မြင့်လှုပ်ဆောင်ဆိုတဲ့တွင်အဆရှိတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်အနေနဲ့ဈေးကွက်ဆောင်ချီစစ်ဆေးရေးလုပ်ငန်းများကိုစစ်ဆေးရေးအရာရှိ966ဦးဖြင့်ဆောင်ရွက်မည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကုန်းစီဈေးကွက်အတွင်းစစ်ဆေးရေးအရာရှိ966ဦးနဲ့ဈေးကွက်ဆောင်ချီစစ်ဆေးရေးလုပ်ငန်းတွေဆောင်ရွက်သွားမယ်လို့ယမန်နေ့ကပြုလုပ်တဲ့မြန်မာနိုင်ငံစားသုံးသူကာကွယ်ရေးကော်မရှင်လုပ်ငန်းညှိနှိုင်းရေးစည်းဝေးတစ်မြန်းဆောင်2026မှသိရပါတယ်။အစည်းအဝေးမှာမြန်မာနိုင်ငံစားသုံးသူကာကွယ်ရေးကော်မရှင်ဥက္ကဋ္ဌစီးပွားရေးနှင့်ကုသရေးရောင်းဝယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးချစ်ဆွေကဈေးကွက်ဆောင်ချီစစ်ဆေးရေးလုပ်ငန်းဆောင်ရွက်နိုင်ရန်ပြည်ထောင်စုနယ်မြေတိုင်းဒေသကြီးပြည်နယ်များတွင်စားသုံးသူကာကွယ်ရေးဥပဒေနှင့်အညီစစ်ဆေးရေးအရာရှိ966ဦးကိုခန့်အပ်ထားပြီးဖြစ်တယ်လို့ပြောကြားခဲ့ပါတယ်။စားသုံးသူရေးရာဦးစီးဌာနအနေနဲ့စီးပွားရေးလုပ်ငန်းရှင်များကတင်ပြလာတဲ့၎င်းတို့ထုတ်လုပ်ဖြန့်ဖြူးရောင်းချနေတဲ့ကုန်စည်တွေမှာမြန်မာဘာသာနဲ့ကုန်ဝန်းညွှန်အမှတ်အသားဖော်ပြရှာမှာညွှန်ကြားချက်နဲ့ကိုက်ညီမှုရှိမရှိစစ်စစ်ဆောင်ရွက်ပေးလျက်ရှိရာ2019ခုနှစ်မှ2025ခုနှစ်အထိကုန်စည်စုစုပေါင်း2155မျိုးကိုစစ်စစ်ဆောင်ရွက်ပေးနိုင်ခဲ့တယ်လို့သိရပါတယ်။2025ခုနှစ်ဇန်နဝါရီလကနေဒီဇင်ဘာလကုန်အထိစားသုံးသူတိုင်ချမှုစုစုပေါင်း285မှုအနက်ရန်ကုန်တိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတွေကတိုင်ချမှုအများဆုံးဖြစ်ပြီးတိုင်ချမှုအများဆုံးမှာဆက်သွယ်ရေးဝန်ဆောင်မှုနဲ့ electronic ကူးသန်းရောင်းဝယ်ရေးဝန်ဆောင်မှုများဖြစ်တာကိုတွေ့ရှိရတယ်လို့ဆိုပါတယ်။ဒါကြောင့်တိုင်ချမှုတွေများပြားရခြင်းအပေါ်စီစစ်သုံးသပ်ပြီးအသိပညာပေးမှုနဲ့လိုအပ်တဲ့အရေးယူဆောင်ရွက်မှုတွေကိုလှုံ့ဆော်သွားမယ်လို့သိရပါတယ်။ဒုတိယသတင်းတစ်ပုဒ်အနေနဲ့အမလီသီစုမဲပေါင်း19000ကျော်လာရောက်ထုတ်ယူခြင်းမရှိတမတ်ရအတိုင်းမထုတ်ယူပါကအခွန်ဖဏာအဖြစ်တည်ယူမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။90တချိန်မြောက်အောင်မလေးသီစုမဲပေါင်း19000ကျော်လာလျှောက်ထုတ်ယူဖို့ကြန့်ရှိနေပြီးတတ်မှတ်ရက်အတွင်းလာလျှောက်ထုတ်ယူခြင်းမရှိပါကအခွန်ဖဏာအဖြစ်တည်ယူသွားမယ်လို့အောင်မလေးသီရုံးကနေသိရပါတယ်။90တချိန်မြောက်အောင်မလေးသိန်းစုထီဖွင့်ပွဲမှာစုမဲပေါင်း19358စုကို2026ခုနှစ်ဇန်နဝါရီလ30ရက်အထိလာလျှောက်ထုတ်ယူခွင့်ပြုထားပြီးဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်စုမဲများလာလျှောက်ထုတ်ယူနိုင်ဖို့ထီပေါင်တွေကိုလစဉ်ထုတ်ပြန်ပေးနေပြီးလာရောက်ထုတ်ယူခြင်းမရှိတဲ့စုမဲတွေမှာကျပ်သိန်း900ကျပ်သိန်း50ကျပ်သိန်း20ကျပ်10သိန်း3သိန်း2သိန်း3သိန်း5000နဲ့1000စသည့်စုများအသီးသီးပါရှိတယ်လို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးRice Expo ဆုံး၌တရေကလင်း၄သိန်းခွဲနှုန်းဖြင့်စိုက်ပျိုးထုတ်လုပ်မှုအထောက်အကူပြုပံ့ပိုးကူညီမှုများပြုလုပ်မည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ Rice Expo ဆုံးများစိုက်ဧက3သိန်းကျော်နဲ့စတင်စိုက်ပျိုးသွားမှာဖြစ်ပြီးတဧကကိုကျပ်4သိန်းခွဲနှုန်းနဲ့စိုက်ပျိုးထုတ်လုပ်မှုအထောက်အကူပြုပံ့ပိုးကူညီမှုတွေပြုလုပ်သွားမယ်လို့မြန်မာနိုင်ငံစံစပါးအသင်းချုပ်ကသိရပါတယ်။အဆိုပါ Rice Expo ဆုံးကိုစိုက်ပျိုးရေးမွေးမြူရေးနှင့်ဆည်မြောင်းဝန်ကြီးဌာနစိုက်ပျိုးရေးဦးစီးဌာနနဲ့မြန်မာနိုင်ငံစံစပါးအသင်းချုပ်တို့ပူးပေါင်းဆောင်ရွက်နေတာပါ။ Rice Expo ဆုံးအကောင့်ထဲပေါ်ရေးနဲ့စံစပါးမျိုးစေ့ထုတ်လုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းညှိနှိုင်းအစည်းအဝေးကိုဒီဇင်ဘာလ6ရက်နေ့ကပြုလုပ်ခဲ့ပါတယ်။
အစီအဝေးမှာ Rice Expo စုံများစတင်အကောင့်ထဲဖော်မဲ့လုပ်ငန်းစဉ်တွေဧက3,400,000နဲ့စတင်မဲ့အခြေအနေတွေဇုံအတွင်းရှိတောင်သူတွေကိုတဧကကို4,500,000နှုန်းနဲ့စိုက်ပျိုးထုတ်လုပ်မှုအထောက်အကူပြုပံ့ပိုးကူညီမှုအစီအမံတွေစပါးပြန်လည်ကောက်ခံသိမ်းဆည်းရေးနှင့်နိုင်ငံတော်နှင့်ဝန်ကြီးဌာနရဲ့မူဝါဒတွေလမ်းညွှန်ချက်တွေနဲ့အညီရေရှည်စနစ်တကျဆောင်ရွက်နိုင်မဲ့အခြေအနေနဲ့ပုံစံများအပေါ်အသေးစိတ်ညှိနှိုင်းဆွေးနွေးခဲ့တယ်လို့သိရပါတယ်။ဒါအပြင်မြန်မာနိုင်ငံစံစပါးအတင်ချုပ်မှတောင်သူလယ်သမားအခွင့်အရေးကောက်ွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဦးဆောင်အဖွဲ့တို့အရှင်းမပြောင်းမတီငွေချက်1.25 ဘီလီယံထည့်ဝင်မှုနဲ့စိုက်ဧက9,000မှာစံစပါးမျိုးစေ့ထုတ်လုပ်ငန်းဆောင်ရွက်မဲ့အစီအစဉ်တွေကိုလည်းအသေးစိတ်ညှိနှိုင်းဆွေးနွေးဆောင်ရွက်ခဲ့တယ်လို့သိရပါတယ်ရှင်။နိုင်ငံတကာသတင်းပုတ်အနေနဲ့သမ္မတနှင့်ဇနီးအားအမေရိကန်ဖမ်းဆီးပြီးနောက်ဗင်နီဇွဲလားအစိုးရပြန်လည်ဖွဲ့စည်းရေးများအရှိန်မြင့်လှုံ့ဆော်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဗနီဇွဲလားသမ္မတနီကိုလတ်မက်ဒူရိုနဲ့ဇနီးထဲတို့အားအမေရိကန်ကိုခေါ်ဆောင်သွားပြီးနောက်ဗနီဇွဲလားအစိုးရအဖွဲ့ကနိုင်ငံရေးတည်ငြိမ်မှုရဖို့အတွက်ပြန်လည်တည်ဆောက်ရေးလုပ်ငန်းစဉ်များအရှိန်မြင့်လှုံ့ဆော်နေပါတယ်။သမ္မတဖန်ခံရှာပြီးနောက်လက်ထောက်သမ္မတဖြစ်ခဲ့တဲ့ဒေစီရိုဒရီဂတ်ကတနင်္လာနေ့မှာယာယီသမ္မတအဖြစ်ကျမ်းသစ္စာဆိုခဲ့ပါတယ်။တိုင်းပြည်ရဲ့အခြေခံဖွဲ့စည်းပုံနဲ့အချုပ်အခြာအာဏာစောင့်ရှောက်ရေးကိုအဓိကတာဝန်အဖြစ်မှတ်ယူပြီးနိုင်ငံရဲ့ခြားတိုင်းပြည်များနဲ့အပြန်အလှန်လေးစားမှုများဖြင့်ဖြည့်ရှင်းသွားမယ်လို့ရိုဒရီဂတ်ကမိန့်ခွန်းပြောခဲ့ပါတယ်။အမေရိကန်အစိုးရအနေနဲ့နိုင်ငံတကာဥပဒေမူဘောင်အတွင်းပူးတွဲဖွံ့ဖြိုးတိုးတက်ရေးခေါင်းစဉ်ဖြင့်ဗနီဇွဲလားနဲ့ပူးပေါင်းဆောင်ရွက်ဖို့ဖိတ်ခေါ်ထားပါတယ်။ထို့နေ့မှာပဲဗနီဇွဲလားအမျိုးသားညီလာခံအကြီးအကဲဂျော့ချ်ရိုဒရီဂတ်က2025ကနေ2026အထိညီလာခံကိုဆက်လက်ဦးဆောင်သွားမှာဖြစ်ပါတယ်။သူကလည်းအခမ်းအနားမိန့်ခွန်းပြောရာမှာဗနီဇွဲလားဟာငြိမ်းချမ်းရေးကိုသာလိုလားပြီးသမ္မတမက်ဒူရိုဗနီဇွဲလားသို့ပြန်လာနိုင်အောင်အဆုံးစွန်စ조사သွားမယ်လို့ကတိပြုခဲ့ပါတယ်။အမေရိကန်စစ်စင်ရေးတွေကိုထောက်ပံ့ကူညီရေးမှာပါဝင်ပတ်သက်သူအလုံးကိုရှာဖွေဖမ်းဆီးရေးအတွက်ကြကြပြန့်ပြန့်ချက်ချင်းလှုံ့ဆော်သွားဖို့ဗနီဇွဲလားအစိုးရကရဲတွေကိုညွှန်ကြားထားပါတယ်လို့သိရပါတယ်ရှင်။ယခုတင်ဆက်ပေးခဲ့တာကတော့ရန်ကုန်တိုင်းစီရဲ့နေ့စဉ်သတင်းရဲ့အစီအစဉ်တွေပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြသူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။ကျွန်မကတော့မြန်မိုးထပ်ပါ။